အကေဘယ်ရင်သက်ကားဖို့စောင့်သိခဲ့မယ်ဆိုကို့မှာသမိုင်းနေရတာကလေးဇာတုဘမှာမသိကြငါဘူးလို့ကားစားမလို့အဲရပါကျေစုတရာဒီပါနောက်ပြီးမူသားဝါဒလိန်လာလိန်ညာလေးဖြောက်ကိုလေမလိန်သူများကလေးလာပြီးမလိန်ဆိုဘယ်တော့ကောက်မလဲကို့ရဲ့စကားဇာနေပြီးရုံကြရအဟိုကနေပြီးကအခွန်တရာဖို့လာလို့သုံးခွန်ယူပြီးစိတ်ရမှားဖဲနေဒါပဲလို့ဆိုအလိန်ဝါဒီမြားနေလောကကြီးမှာသီလမရှိသောအင်းဟန်ဒီကစီဝရီလောဘမလောလောဇာနေပြမှာပေါင်းဖက်ပိုက်ဒီယုံကြည်မှုတရာဘုဒ္ဓဝါဒပိုင်တိစ္ဆာနိုင်ငံရေးဒီမှာနေပြီလေအရိကိအခုမြန်မာနိုင်ငံမှာငရိရှာရဲ့မရားဆိုတော့ကယုံကြည်မှုမရှိယုံကြည်မှုမရှိဆိုတာအလကနေလို့ယုံကြည်မှုမရှိတာတော့မဟုတ်ဒီဘုဒ္ဓဝါဒကိုမဆောက်ရှောက်ပြီးဖို့လို့ပြုပေးကမပြီးမလောက်လို့ပြုပေးကလောတည်းလောက်လို့ပြုပေးကမလောက်ရပိုင်လိန်ဝါရပိုင်ကိုလေးအကွဲရကေကိုလေးရပဲလုပ်တယ်သူများကွဲရသူများလုပ်တယ်ဆိုတော့တယောက်တယောက်အယုံပြမရှိဇာဂရောလေးအရောင်းခံခဲ့လိုက်ကမူသဝါဒကိုမဆောက်ရှောက်ဟောအင်းင်းကနေပြီကေသုရမေရိယမိစ္ဆပမာဒက်ထာနဆိုအီသုရမေရိယမိစ္ဆပမာဒက်ထာနာဤယူရာဘုသွန်ရဘုဇာကဒီမိလယမူရိတ်စေတတ်တယ်မိလယမူရိတ်စေတတ်တဲ့အရာအလုံးဇာသုရမေရိယမိစ္ဆပမာဒက်ထာနဒါရာဟောပါသုံးဆောင်ဆောင်မိလျုံမူမူရိတ်စီဆိုကြဥမာအခုခဲ့မှာ WYCD ရှိဖို့ Cyclo CD ရှိဖို့ Bind ရှိဖို့အဲဆိုကြအမောင်းကိုလောက်ထားရဲအရေတီရှိဖို့ IT ဝလန်တီလောက်ထားရဲရှိဖို့ဆိုကြအဟားအောင်လို့ဇာလဲမိလျုံမူရူစီတွေမိလျုံစီတွေသူတို့တိောက်ရဲဒါသုရမေရသိက္ခာမုန်းနဲ့ break sheet ဒီသိက္ခာပုဇာဇာလောက်တိအကျိုးဝန် break လေးဆိုရင်အချို့ပညာတက်လူတိရှိပညာတက်ကလေးအရဲကိုမဆွနိုင်လူတိသသူဒီပညာအဘရကုန်တရေတိပြေဆုံးနေကလေးအရဲတော့လိုက်တဲ့ခါမှာပန်းဝန်းချံကသူ့ကိုသူ့ဘကတော့ကိုတည်တဲ့ခါပန်းဝန်းချံကသူ့ကိုဟန်ခွိတန်းသလားမခွိပင်းနဲ့ဖရဇတိရှိတချို့ဘုံဝိတိဇာတက်တယ်အရသာဘုံတိရှိဆိုကြရဘုံတိစာစာတက်လို့ရောရဥပါကာယအာဖရန်လေးပြေဆုံးတဲ့ဘုံတိရှိယဟနဲ့အထံပြဖို့ပြနေစာအရသာလို့သိလိုက်စတဲ့နှောက်ရှုံးလာသတိရှိဒါဘုံကြီးလောကဒါပဲလို့ဆိုဘုံကြီးမှာလေသုရမေရိယသက်ခါဖို့ရှိနေပိုင်လူမှာလေသုရမေရိယသက်ခါဖို့ဆိုရှိပါဘုံကြီးသားမှာပြိကြဖို့လူသားကပြိမကြပဲမဟုတ်ငါမသီလယူထားမှာပြိကြဖို့မယူပြိမကြမဟုတ်သာသူပါပေါက်ကြပါစေ။ဒီရှန်တိကိုတရားဖို့ခိုက်ပါ။စောကနေပိကေဇာလုံးမပညာတက်တဲ့ဇာလုံးမလာလာဇာလုံးမရာဒူကီကီအရဲတော့ရေတခါတရံပေါက်ဇာနဲ့အမေတန်ပေါက်ဇာနဲ့မကြည့်။တခါတရံပေါက်ဇာကိုလူဒီခွန်လဲနိုင်ကလေးအမေတန်နင်းတဲ့နဲ့တောင်းနေရေ။ဒီပန်းဝန်ကြံကကိုကိုကိုဟိုတရာရခဲနုအထံပြဖို့ဇာဇာငော့ဆေရခဲနုလာအထံပြလာ။ကိုဇာကောလိုက်ကေရအရဲတော့အရဲကောဖိုက်တယ်ဆိုကြအရဲသားရဲ့နေရာမှာဒီအလွန်အလွန်မူရူပြီးတဲ့သားရဲ့ဇာနဲ့ဒီပါမအာဗရန်အီအမဇောင်းဒီသားရဲ့ဇာပဲမျိုးရှိတချို့လူတွေကတော့တခွက်တမတတ်ပဲသားရဲ့ပဲအလွန်အလွန်မူရည်ဇာတော့မဟုတ်ပါဘူးအဲရန်ကောဒီနဲ့ဒီတကွာမူပြီးကဘဝမင်းရောက်သားရဲ့ဟောလူစိတ်ပြောက်အောင်သောက်လိုက်တယ်ဇာတိရှိရန်ပုံစံမျိုးကြအပိုင်းနေနေပြိလိုက်ဒါပဲလို့ဆိုကြဒီတခွတ်တမနာသားတွေလူကမကုံမုံဒုစရိုက်ကိုလုံးဖို့အတွက်သူတို့ကအလုံးမမင်းလေးရလားဆိုမဟုတ်မကုံမုံဒုစရိုက်ကိုသူကမလုံးခိုက်ခိုင်းနိုင်လားအနေထားပါလေအလုံးလုံးကိုစိတ်ကိုပြောင်းအောင်လူစိတ်ပြောင်းအောင်ဒီသားပြိုက်နေဆိုရင်ဟိုကိုဇာလုံးမမသိအနေထားပိုက်လားပိုက်လားကသူကသူမြောက်ကိုတန်းဖို့အတွက်အရဲအမြဲတမ်းသားသားလူတရားသူမြောက်ကိုတန်းဖို့အတွက်ဝမ်းမလေးတွေပိုင်သူမြောက်ဤဥစ္စာကိုခိုးပလို့ဝမ်းမလေးနောက်ပြီးသူမြောက်သားပြသမိုင်းပြတိဖြည့်ဆည်းဖို့လို့ဝမ်းမလေးလိုင်ကိုဝါဖို့ဆိုပေါ်တော့အဲဒါလို့လေဒီကအများသားပါလိုင်ညာညပါသူအေသိက္ခာပုံတဘောကရောကျန်တဲ့သိက္ခာပုံအောင်လို့သာပျက်စီးလာနိုင်ပျက်စီးလာနိုင်ပါသူကအရဲမောက်ထားရေသူဖုန်ခွေးဖက်ဖက်လူဖက်ဖက်ပါအခုနောက်ဘက်မှာကိုတော်တော်ဒီဖုန်ခွေးတရတောက်စရိတ်တွေ့အယံတို့မတည်ဘူးအခုနောက်ဘက်ဒီတရဟောလာနေဒီလာပဲမရဘူးသူတို့ဒီသာလူစိတ်တိပျောက်ပြီတခုမဆိုခင်မိုင်မွေးစိတ်ဘာမဟုတ်ဘဲနဲ့ကိုကန်တန်လာတဲ့နေထားဒီမှာစကားပြောစကားအစားအလေးကြံကြအစားပါအဲ
ludi tau ya, aku nak buat jadi ada semua mati bawa tau. Ayah aku doh sih kamu mati tau lu mana. Eh, ayah mah ya jadi lah tau lu mana. Si dia mah tau. Eh, apa di apa yang apa di lah bagai di. Eh, aku nak buat jadi ada semua ya bawa tau. Eh, maya bawa tau lu maka aku nak buat jadi tau lah. Si dia bawa tau. Eh, aku kay Nusa tadi kaya jago kay mesti. Dapat kayak mele so aku tak perlu wadi zara kayak bermani anak apa masih ber. Zatu gas zalo nafon le so, amai amai mah metan canggih mana lah. Tega, yang benda ni bige tak perlu wadi ko, alu itu kune rare so kan ni bige, si di zan ni bige, di sidi man tau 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 so yang suwe zaku. Ege tak kata suwe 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 ne. Yang benda ni bige, ayang ha Ludi ka arel lah tau bige, aku kay di New South Wales aja kita perlu kay bang, tuh bige, kuat dia lah. So, di anagel lah piala lah, Ludi, amya lagi ya baju ya. So ka, yang ane nih bige, di tuh Amerika so tak kah bogo, kau kau lo tuh. Di Farah kay ma, di Farah sana nih bige, tanah nanti tau bige, nih kau nasi tulau, alam malam apa ya? Pagarang sore, di Udu saya lah, tu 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 dia apa yang tak boleh sih. Hari ada mau di tu tu apa yang sih? Apa yang tu kan aku itu boleh, tak boleh lalu lah. Tiada dia mau membayar pasang bayar. Dia membayar pasang lah kan? Di tak ada sah di tak gua orang ni di tu tu di tezo di tezo mendi bayar mendi mau lah tu lah. Eh kata kan ni begi, ni ada kuma ni begi, di mui nak apa bayar? Nak ada apa dah? Jangan bawa jangan. Tuh tuh sahaja rumah. Yang aku nampi kita agak dah dia lama. Tuh tak ada kafe ni lah bagi syukur yang baik ni. Negara syung. Ah negara syung kalau dia tidak juga dia baik. Ah aku masih sih syangi baik. Eh, mahu yang baru di tu di lagi negara sekarang ni aku negara dah nampi syung lah baik. Jangan apa tu tak ada kenyul lagi. Tu kenyul lah ni kama. Di Ludi kan dah boleh suka champagne, tapi tu champagne okay nyoba ya. Champagne ni mungkin tu dah mari. Champagne naik naik belo negara negara tu semua amai mau ke tapi tu okay okay beri yang naik belo. Champagne aku tapi tu dah luar apa boleh Ludi kan okay nyolong lagi. So kan negara tu boleh mukro. Tapi nama pare Rahan di kan dah boleh tu. Tapi amaro Rahan tangga tu dah lepas sini baru yang lama macam ke yang le dah belo le so yang ke mak negara aku makan ni begini. Yang mahu sih juga, kita kah, kau sih juga, itu dia mesti ada nak kena tu di. Jangan belok ngoroh macam apa aja, aduh le, arah cawil, soal. Oh yang kah ni peraga ni kita ada ni pun nak tahu sejola ya, arah mata lupa ni sah semua. Kau tu jangan kau nengge, ramah ngasu sah, lengi mama ni aye, pura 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 ni sah malu, malu alu tak sah malu, baik, ni pun kaya tu. Jangan tu kah ni pergi peraga le. Arah mata kalau punya lo masih suka, tu kalau tak ada yang sih buat ye, arah le tak boleh yang sih buat, tu kenapa punya ni mungkin, arah luka, tu kalau di kalau arah luka suka ni juga, tu luka ya, tu kenapa mata kita tu khusyuk tak ada tau, tau ni kama dah, jangan tak lupa tu move, tu kenapa jangan pernah move, awak nama jangan pernah mau ni tak ada, jangan yang merasa berasa ni orang ni lah, lama, lebih tu. Aku hanya malay, ada move ke, loga nama si mat, le, fungsi tu bantu bantu aku. Ini papa lepas mau sah ni saya, papa, ada move ke, eh, fungsi tu mau, pangan buat apa sah, tu di bai. Yang sini kan ni ke, ada move juga, mana tadana aku aru aru susi, yang aku, bro ni tangan ni agak, di kalau pergi, mana asai hola mola, eh. Saya sih begini tu upaya sih zaga zaga le zaga le supi ke lopi ke, ada kebet bangga asai supi nak lakukan apa itu, tadi pi aku, ada bangga tu supi session luar le tes ya anak apa eh ni perlu aku, tapi mah ini hanya eh sok temari ka jauh, so ini guli ni tak kerana tu bangga tu tu mau bay bangga asai, kah asai, so yang arah tau dah lu, ilat takhus yang aku bodoh. Kerja industri mereka benda lama living, tau ni. Tapi aku lu kau lu tu, kau zaman lu, ada itu kau zalau di perang ni boleh. Negara, alam darah, negara, soal terbaris negara tu, naik sahaja tu, mungkin yang mungkin. Bawa dah kau tu, eh, orang tu, eh tak ada tu, kan lah.
ข้างหลังอยู่ข้างตัวเองอยู่หลังเองเจ้าของเราเองพระพักตร์ก็กองน้ำผู้พิทักษ์เอเก้ผมน่าจะพักตร์ขึ้นน้ำผู้พิทักษ์กันตากระด้างกันอะไรมุ่งหนึ่งสุดที่จะมองพระพักตร์ขึ้นเลยพี่พี่ไปทายาพระพักตร์แต่ว่าพระก้ารหัสที่กูเอล่ารหัสรู้อีตากระด้างรหัสอะไรมุ่งหนึ่งที่กาลามาน้าพระพักตร์ไปขึ้นทั้งสามปีกันตุนในวันละมันในวันบ้าพระน้าพระก็ขึ้นทั้งสามปีมารู้มาที่อามันนัดมาลงวันเอรหัสกูลงจากมันนั่นละมาบาร์เอ็ดยันจากรู้ทางเลยละอะไรก็บาร์อะไรก็นิบิกงับเราก็รออามันอะไรขีดเอาสามบิกขีดตามบิกไปเออเอลาร้านรู้เลยอีร้านที่จ่ายเอาบัตรกูไอ้ที่แบบขี้เร้านไปสิกามุอีอะไรวันบริเวณนับไปจากตู้กันอัลลอนตระตะกูกีนักเอาคนนายผู้มาถ้าเกิดรำมุ่ยเราสมัยอะไรรำมุ่ยเราอีได้สมัยอะไรเอาดิเลยเราไม่ได้บอกกูว่าเราทำอะไรนู่นมาอันนี้ท้าไปแล้วมูวี่ล่ามาดูเล่นเนี่ยสั้นๆเราไม่ได้เอาแบบนั้นไปเลยตัวอีรูปรูปที่งานนี้จ้ะแต่ทางอ่ะเอาความอ้อมยากเวลาแต่ยังไงก็ได้แหละเราอีอะไรนี่จ้ะสุดานี่บีกี้อัลลอฮ์ดาราลูกก็บอกดีตรงอัลลอฮ์ดารามาที่รีโอเดปะที่รีโอเดปะเนี่ยเพื่อนส่วนใหญ่ต่อระหันดีแต่กูอีอะไรต้องเป็นเนี่ยจะไปเปล่าเลยเช่นบอกก็รูปเรื่องมันเป็นแบบเช่นบอกเช่นไปสุดเลยฮะมันอะไรอะไรต่างๆล่ะมาต่างๆมาเปล่าเช่นไปสุดอันนี้อ่ะมาทำอีกอะไรมาทำอะไรตัวเราเมียปานีปัสสิทธิ์ยังปัสสิทธิ์ปารีดูดิมาปัญญาลุชีฮะมันอะไรมาทำอะไรสุดเกี่ยวกับสุดเลยเล่นจ้าวไปกูยังสุดเลยเล่นจ้าวเออกูฮะสุดปัสสิทธิ์อะไรต่างๆสุกิรหามาจากเหี้ยอาไปก็ได้เลยสุกิดีพอเราไปเนี่ยลูกไปจ่ายภาษีอาไปไปดูชิบูแล้วดีลูกเขาหัวหาระอาไปตัวเราไม่ได้อะไรมาตลอดสุกิไปดูชิบูดูชิบูรหามาดูมาสุดพอเราไปเนี่ยได้แต่ขับรถไม่ใช่ไปตัวหัวงาลูกเขาไว้จะไปเพนเออยังไปแต่ยังนั่นนี่พี่กีพอแต่กูไอ้ที่เป็นเนี่ยปริศนาเรื่องนั้นตัวที่ไปรู้สูรีแหละเออสุลูมาเลี้ยงไปไปเนี่ยได้เลยตัวตัวยังอะไรก็ลงนิมิตยาสีลาลูกีโลกามาแต่การกามารู้ที่เป็นวันจันทร์นี้มาแล้วไม่เอาคิดตัวนี้โอเคอะไรนักไปที่เสร็จแล้วจะคุ้มมาไปลูกีก็นิมิตคงคู่กันดิคงละกันดิคงคู่กันดิค่ะมาล่ามาที่ตัวเราตัวสักขันคุ้มมาสักขันชาสักขันชาไอ้กาตัวมาเรียดีกว่าตัวเรียดีตาอุบิกยังมาเรียจังคนนี้ยังแบบวุ้ยได้บ้าเวลาพักยังน่ะมาเลยตัวรู้ดีลูกีก็ลูกีอะไรชักมาสานี่ไปเลยสามพันเนี่ยได้ชีไปส่วนการยังไปนั่นนี่บิ๊กเดี๋ยวชั่วโมงเดียวชั่วโมงเดียวว่ายังเราละลูกีละขันนะผมเราละเองค่ะมาชั่วโมงก็นี่บิ๊กยังมาดีอุปกรณ์ตัวอะไรที่คนนี้จะทำไม่ไปยังลูกีหาจังหวะนี้ทำไม่ได้สายมูนี่อ่ะชั่วโมงก็อะไรมูนี่อ่ะอะไรมูนิกยัยปียัยปายัยปียัยปาทูทูไอทูลายเนี่ยยังลูดีมาสั่งสัมภารยังมาสั่งบุ๋มมาลาบิกิจ้าจ้าเลยค่ะมาตูนี่นี่พวกกูทางกี่เซฟไปละอะไรตัวลูดีกูทางกี่ไปทางกี่เซฟไปละยกวิ่งงาโก้อส่งอีนั่งกูนั่งอะไรดูกูทำไปงาโก้อส่งปลาดินเนี่ยพริ้งสุนงาพวกกูทางกี่จัตุกะงาอีข้างหน้ากูกับบางอย่างมาข้างในยะงาคริมน่าจะเนี่ยกับไปจะคริจะไปจะไปส่งวันส่งวันละเออแต่งาเมื่อกี้ก็มาขานในจารุมหอบตุ้งงานถ้าจะกับมาสามงเนี่ยตัวก็ไม่ดีขานเอาไปพิโรจน์มาเนี่ยตัวทางกินเนี่ยเอาเว้ยงาส่งอาหารเนี่ยเว้ยซุปปาร์มาร์เนี่ยเว้ยไอชั่วโมงอ่ะเนี่ยไปเนี่ยแต่นั่นเองสานเด็กก็ไล่เข้ามาในบิ๊กมาแล้วก็ไล่เข้ามายังสานก็ไล่ตัวอิศบุกมันมันก็ตัวก็คู่วับซูเปอร์มังไปหันนี่ตัวกูสังกีก็ตัวสังกูเอ้สังกีเอ้สังกีเด็กอิศบุกฟังว่าสังกาลับน้ำมันเลยแล้วมันก็งี้เชงี้เชจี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 ไปชิบเลยเอ้สังกีโอ้กาเลยมันก็กินละเสบียาดับละเลยฟังเนี่ยงาตะบุยแล้วสังใส่ทูไปก็มีสังกีก็อิศบุกก็สังกู
သူ ਈ စွန့်နေတဲ့စင်ကိုသာတော့မအရဲအရဲဝင်လာလို့ဟွန့်စင်ကိုသာမင်္ဂတကေတကေလက်တွေ့အနေအားဖြင့်အရဲမသာတော့သူစင်ကိုနိုင်စားဘုလို့မရှိအဲဆံကားသူ့ကိုနေပြီးခါထားနဲ့တန်းအောင်ပဲလေးအမှုဖိုက်လာပါစေရဒီကလေးသူ ਈ အရဲကသူ့ကိုမောက်တိပါဒီကဆံကားဆက်လာဟဲဆံကြီးဒါလည်းပန်ရလခန္ဓာကီလို့ငါကောက်လာလားငါအဆောင်ရှိတဲ့အဆောင်ကီလို့ပန်ကောက်လာလားဘာသူကောက်လာဆိုအဲဆိုတာရနဲ့ဘာလို့ကောက်လာဆိုဆံကဘာရှိစိုက်ကြည့်ဒါကမန်နေဂျာသူကလာမကောက်သူရှဘိုးဇာနေပြီခင်ဗျာမဆောင်မှုနေမှာတပိုင်းမောင်းနေရမမအေးအာနေပြီခင်သူကသာဘူးလို့โอ้ဆံကြီးပန်နဲ့ငါနဲ့ဆွမ်းအောင်ကိုအလူဆွမ်းအားရှိဖို့လေးဆိုတော့ကိုဒီအာငါတဲ့မကရတဲ့တီအောင်စိတ်တူလာဖို့ပဲကင်းမေအဲဒါပဲလားအဲကဝမ်းငါဖို့ဒါကတန်လေးချင်အေးသားမလားငါ့ကိုစင်ခုန်နေသားမလားကိုရာသူဒါပဲမဆောင်မှတပတ်မလို့နေနောက်ကမဩအေးအစုပ်လို့ရှင်မလဲဝဲဒါလေငါ့ဘလားဒါလေဝဲဆောင်ဘောမနဲ့ငါနဲ့စိတ်ထုတ်ဖို့ဝမ်းဆောင်ဘောကနေငါနဲ့စိတ်ထုတ်ဖို့သူကဘောငါမထုတ်ဂျာကောက်လာမမဆောင်အရှိကောမငါကောက်လာလာကူငါမအဆောင်ဒီပေးခါရပါညာနဲ့မိုဘိုင်းပရိုလေးမရအဲဘဘုံနှလေးမရပါရင်ဒါရဲသားရဲမှုလူဒီလမ်းထက်ဒီမလဲတွေ့ရအဲတခါမိုက်ဇာမိုက်ဇာတကယ်တော့အရဲသားလူနဲ့မသားလူနဲ့အောင်ဖိတ်ကေแต่มาตั้งหลูก็ไม่ต้องมานามันตั้งหลูก็ไม่ต้องมานาไปแต่ไม่รู้นาเลยสุกโดโรดิแล้วที่ถูกปลอมสุกโดโรอาชีพอาชีพดิสิ่งเดียวมาเนี่ยค่ะแต่สิ่งใช่ไหนไปสิ่งใช่ไหนเราชิวสิ่งใช่สิ่งคนเราชิวคนยังกี่ดีไปเออปัตติเจ้ามาเนี่ยค่ะปัตติเจ้ามุกคนนี้ได้สิยานี่ดูวิสัยละกันสร้างถูกหรือยากไปดูใครห้องนี้มันคนนี้สุกอะไรไปดูกันบ้างเลยค่ะตัวแต่เป็นแต่ละไปละဗီဒီယိုတော့မှာကဲလေအောင်လုံးဖုန်းကြီးအောင်လုံးကိုရံလူဒီကနေဖုန်းရပွားတရာဆိုလူဆရာတော့မရှိဘကမငါရပဲအဲလောက်ရတယ်လောက်ခဲ့တခါညအထဲမှာရှိအရဲသားလူဒီပါအရဲသားလာကသူကအခုဆိုရင်တယောက်လေးအောင်မလားပါဟိုကိုရံဟောင်းလေးအောင်မလားမော်ရှင်မှာဗီဒီယိုကြရပါလားအဲမော်ရှင်လေးဗီဒီယိုကြရတာဘာညာဆိုပြီးသူပြေးကြည့်ပြန်ဗါရဲလေးမူလို့ပဲမဂရူဖီလိုကိစ္စလူထွက်တကယ်ကြီးစကကျနကောက်ဖို့တရားခါကဒီသာသနာမှာကယောဂါကနေပြီးဒီကွန်ရီရဟန်းကြီးမြတ်ဆိုတော့အလောကတိတိမရှိပရောဖက်ဆိုနိုင်ငံဆောက်ကိုလာလို့ကောင်းနေနောက်ပြီးအခုကပဲလဲနေကတဲတီလေးရကောင်းခိမစားသေးဆိုတာလဲနေကတဲတီကိုလည်းမလာခဲ့ဒီဆိုတာသူဇာလို့လဲနင်းနေကြည့်လာကွန်ဝဲတဲ့ကိုစိတ်တယ်မစားသင်္ကလေးပဲနေခဲ့တယ်ကြောက်တကြောက်မှာငါနှရတရမကောင်းရပဲကိုယ်လမ်းလေးကဖုန်ကြီးလမ်းမကောင်းတဲ့စိတ်တွေမလို့ကစိတ်တွေမလို့တည်းလေးဟိုရခိုက်တဲ့နာနဲ့ဗလာသားကောက်ခဲ့တယ်ရအောင်သံဃာကြီးအမျိုးကြီးကိုကျွေးနိုင်ခဲ့တယ်ပါတူနေခဲ့တယ်တိုင်းမှာသံဃာစေပေါ့ပဲဆောင်းငဲစတယ်အဲပါကောက်လူတည်းလေးအမျိုးကြီးရှိပါတယ်စိတ်တွေမလို့မကောက်ရလူတည်းလေးရှိပါတယ်အရဲသမားတွေအဲ့ဒါသူကြီးပေါင်ကိုသဘောအဖုံးဆိုဖုန်ကြီးတစ်ပောက်ကိုတော့မစေလာမပေါ်လာဆိုအရဲသားတွေအတွက်အဲဒါလို့ကတော့မိုက်လာပဲအဲတရနေကညာကတ္တနဲ့ထိုင်ခဲ့တယ်ဆိုတော့သူကနောက်ကထိုင်ကမင်းမှုနေရှိဖို့ခရစ်ရှင်ကိုဆားပိုက်ကဟိကပုံမှာငွာကိုရိုနဲ့နေပြီကေကိုရောရကွန်ရင်မရှိသေးဘူးနောက်ကွန်ရင်တော့တစ်ပွားရှိနောက်ကွန်ရင်တော့ကောက်လာကြခီအဲ့အစ်မကမောင်းနေသော်ပရာမလန်နေလားအစ်မမောင်းဘူးကြားလာကကိုကိုရိုကွန်ရင်တပြန်တော့သွားထွက်လာရုပ်ဝဲသူလိုဝဲဒီနေ့ကျကိလိုက်မယ်ဒီကြားလာကတော့ဘာရဲ့ဘာညာပို့လေနင်းနေအီလာပါစေအာဝဲခိကြတာမလားဆိုကိုတို့ဇာဖိတ်ဘုံလုံးကိပလာလေအာဘူဒူကိပလာလေဖိုက်လာဒီလာအာမနာဇာဖိတ်တင်ညာဖိတ်တင်ဆိုကေရောရောနဲ့ဖိုက်ဖိုက်ကေအဲသူကရောင်းကိုရောင်းဒီကဖိုက်တက်ပါလေဟိုကဖိုက်တက်တယ်ဇာတခုတန်ဆိုဖိုက်လေဆိုဘူးကိုကိုရောလေအနေငယ်ခါအနေနဲ့အခေခံပဲလေးတန်ဖို့ဆိုကေညာအပရမညာသူကဇာဖိတ်ကိုရောမိုက်အပရမလဲလဲပက်တိရှိအပရမလဲခရင်ဒီပါရတရတကောက်ဆို39နိုင်လောက်ရှိဖို့ညာဟာကိုကိုရာစိစိရှိစိကိုနိုင်လာလို့ရှိနေမိုက်ပါလဲဆိုတော့ဒီကရန်လောက်ထိပန်လာဝယ်ဆိုရင်ကိုတော့ကိုရာနှစ်ပတ်ကိုတော့နှစ်ပတ်ပါလာတယ်ကိုရာတော့ဝမ်းလို့တော့မပဲဒါပေမဲ့ဝမ်းသက်စားလည်းမလိုပါဘူးကိုရန်ကူပါတယ်အမှန်မှုကြီးပြောက်အပရာထွက်ရအင်သာနမာနေပြီကေသက်ပ
လဲအနမသဲဖို့ဆိုအပါရလာဟိုဇာကြီးကဝင်ကားတယ်အထင်မှားမှာဒုသတ်ခဏညာနောက်ဝရောက်ဇာနဲ့ကလုံးလဲမပို့ဘူးတခွန်းလဲပို့နေပိုင်ရန်သိုးရန်ပိုင်ရန်သိုးရန်ထုတ်ပြလဲဇာကြီးပါရသမောဇာရဲ့ပုဒ်လုံးဝပြလိုက်ဘရိဇာဘရိဇာပရိုဘိုင်ဘရိဇာနလုံးဆုံးလောက်သက်ပြလားမသိအဲဆိုရပါရပရိုဘဆိုကြီးမူးနေတဲ့အချိန်မှာကိုယ်ခန္ဓာကိုတော့အလိရှင်လို့မရအကောင်ဖိုင်နေဟိုလူတယောက်ကိုရှင်ဖို့ဆိုတာမလွေညာရညာသွေးအောင်ရှင်လို့လည်းမပိုင်မနိုင်ပါဘူးဒီကာယအောင်ရှင်ပြဖို့လေဒီမနိုင်ပါရင်မရှင်နိုင်လမ်းတလမ်းမှာတော့ तू ကဒီလိုရာကို तू မှန်းလောက်ရမယ်ရင်ပေပဲရင်ပေပဲလာနေရအနေထားကိုယ်ခန္ဓာရဲ့အလေးတော်ကိုမရှင်တယ်ဒီပဂတိအနေအောင်ဆိုလို့ तू 35နဲ့လောက်ဆိုကြီးညာဒီခရီးနေအနေထားတော့မဟုတ်ပါရဲ့ဒီလူတရားလောက်ကိုဒါရှင်ပြီးကဲနိုင်နေတာရှိကလေးဟိုအရဲမှုနေခါသူကအရှင်လို့မလားသူကရပ်ပါရပရိုအရဲတော့တွန်းနေရပါဘူးကိုညင်လောက်ရှိကိုသွားလောက်ရှိလို့ပတ်မှလဲဘက်ခံရတယ်ဒါကလို့ဆိုအရဲကောင်းဒီပါအရဲကောင်းဖုန်းကြီးကိုဒီနေ့ကြောက်တယ်ဒီနေ့ကြရကဖုန်းကဖန်ဟိုရဟိုရကမှအရဲကိုရရဘရီရရနောက်ရသူနောက်တဲ့ပါတကားလေးလေးအများကြီးရှိပါတယ်ဟုတ်ကဲ့ရပ်ပါနဲ့နေပြီကအခုအေးရှဖို့ကိုကိလေသာဝေငါမနောငါစေမတို့မထုတ်လိမ့်မလားထုတ်ပါဘူးညပိုင်ဆိုကရှော့တဝေငါမအေရှဘုံသိမမရုံနေအေရှဘို့ကိုငါရနမောနဲ့တဲ့ဘက်ကလေးငါနမောမှာမဆောင်ပြီးပြလောက်လဲငါရွန်စာပဲလို့ဆိုရင်ဆံကခိတောင်းနဲ့တန်တောင်းပိတ်ပါကလေးငါခိတောင်းမှာမဆောင်ပြလောက်လဲအဲညာနဲ့ငါခိတောင်းနဲ့လေးမသက်ချမ်းမချမ်းနမောနဲ့လည်းမသက်ချမ်းမောင်ငါသက်ချမ်းတဲ့ဖို့နေတနေရှိလဲတို့ပြီးကနောက်ခိုက်နောက်ခိုက်ပြီးကဆမ်းမဆမ်းဆမ်းရှာလိုက်ရဒီလူမဆမ်းတဲ့မှာတပိုင်မုံနေရဘိုးကအထက်ကအရင်ဆမ်းတော်ကြီးမဆမ်းနေဖိပလိုက်တယ်ပြီးနေစားကိုတခါတည်းအပိကအထက်ကကြံရည်နဲ့လောက်ရှာပဲရကဲရဘိုးကလည်းလုံးဝဝေ့ချမိသည်ဆိုပရိုဂျန်စားကအရဲဝန်လာလို့ရဘိုးကဆမ်းဘုတ်ကြီးစိန်ကိုစိန်ကိုကစားဖဲလို့ကိုတော့ခါတော့တော့ခါတော့ဆိုအသက်တည်ဆုံးလာတယ်ဒီတော့ခါတော့လာအနေထားရန်ကပကတိအနေသာဖယံလည်းမျိုးရှိပါအယမှုပိကေစင်ကိုရေးသေရေးတဖက်သားမခန်းချက်ထားတဲ့ဒီဗရာတိမာပဲရှိအရမ်းမသက်ခနဲ့ကောအရသာရာဆိုကေပလန့်ကာယဇာတုကိုစေမစင်တဝါလုံးပဲပဲစင်တဝါလုံးပဲလို့စင်ဇာဇာတုကိုစေမစင်မသိမရနာပဲလို့ဝါဒီပဲစင်အခုတို့ကောမစင်ဝန်ခဲ့ဇာပဲလို့ဆိုရင် UL ကောစိတ်ကမသိဆိုလားတောင်းသိဆိုလားတန်ဆန်ရိခါပေါ်ဘယ်ရနေဘယ်ကိုစေဝင်ခဲ့အရာကိုတို့ဒီစိတ်တယ်မှာဒီတန်ခိုးကြောင်းတို့ဒီဒီပတိန်ကြောင်းရှိကားဆိုရင်ဇာလောက်ပံအရဲမှုလိပဲစီရန်ကြောင်းနာရှိရခဲ့အရဲမှုဆိုပြောင်းလာတိုင်းလာရမစေဝင်မစစေကအထက်လောက်ဝင်နေပိုက်တယ်မဟုတ်ရကြောင်းနေပိုက်တယ်မဟုတ်ရတရှုပ်ကိုတို့ဒီကပန်ထွက်ပြတဲ့တယ်အဲအပန်ထွက်ပြီးဝက်ဝက်နဲ့နပတ်သမကကဝိုင်းလိုက်ပြီးပဲဝေးရှပ်လိုက်တယ်ပဲမတိစားထုတ်ကြံကအရဲမှုနေချိုးလူတွေကစက်တင်ဘာလပိုင်းအဆိုးရှိပါတယ်။ဟိုရန်လမ်းချိန်မှာပတင်ကြောက်ဆိုတပိုင်းလာသေးတယ်။ကုံတန်းနဲ့ပဲပြောရည်ဆိုရန်တပိုင်းရှိဆိုမစေဝံကြောက်တိနဲ့မျိုးရှိဆိုကိုအဲတကယ်အဆိုးပိုင်းလာမလို့ဆေးခဲ့တယ်။ဆေးကြောက်တော့မဆေးဆိုခုံးကြီးဆေးနေတဲ့အရေး။ဒီကြောက်မှာကခုံးကြီးတော့နေစားမဟုတ်။ဝန်ရည်အမှုသနဲ့မျိုးရှိဆိုကိုအေကေဝိုင်းပိကေတိခဲ့ရ။ဟိုကေနောက်ပိုင်းအကောက်သိတဲ့တိုင်းကတော့မဆေးခဲ့။ညာနာရောက်သိခံထားညာနာရှိအတူစနေအစီအရပို့ပြီးစေတယ်ဆက်စိတ်မှမလို့ရှိအခုတော့မသိပါဘူးအလွန်ဟာနေဖို့တစီကျော်လောက်ကအဲဆိုတော့ညာနာဘုရားဆိုအရက်စွန်ရည်ဒီโอเคပေါ်တော်တော့ဒီအရက်နောက်ပြီးကအရက်တောင်းရခါဇာဖိတ်လေးဆိုရင်မိသားစုမှာလံတွေကအရက်တောင်းနေရင်မရောက်ဖိတ်တဲ့သူကစိတ်မချမ်းသာဖိတ်ပြီးကပြဿနာအားတဲ့စရှိအဲအိမ်မှာတစ်ခါကိစ္စတည်းမကောက်နေလေရန်ကိစ္စတခုနဲ့ဒီမယောကစိတ်မခင်းငါမယောစိတ်မခင်းငါသာကိုမလို့ကိုလေးစိတ်မချမ်းသာရမယောမခင်းငါကောလာဆိုပြီးကိုကဒုက္ခတွေထွက်အဲရဘပုံစံမျိုးကြီးအမြောက်ကြီးဒီပိုက်ဒီပိုက်ဖိုက်တယ်အဲရန်ကောနေပြီဒီအရဲနဲ့ပတ်သက်လို့နေအဲတတိထားခဲ့ရဖို့ခြောက်ခဲ့ရဖို့ဆိုကနောက်ပြီကိုတော့ဒီအရဲသားတဲ့ခါမှာအပရိတ်ခေါက်ပေါက်ကိုဆိုထားဆိုအပရိခဘာကနေပြီးကေနံပါတ်တက်ကဇာလဲဆိုကေအရိအခွန်မမကောင်းကိုမတိတက်ခံလဲအရှင်ကလောက်နားမလေပါရေဘုရားအလိတ်အလိတ်သုံးပါနားမလေလို့ဆိုသဘောရေသောက်လို့
Now the whole one, when I got pionry that delay, long lotion, a rest we love. A rabbit on the jam. They ring at the water will be never an immigrant, and I'm going to move, a rest or any other water in the monarch of the ocean. So I need all of me. Now we get Namathanga, Milio Muru Dagan, Milio Muru Dagan's animigate. A rather some of the Milio Muru and young, young, unaudi, Jesse Dale. Yang unadi PSC, dalam menyanggi jambali biasa, ya dalam memang unadi PSC lah. Nampri ke, hey ya, buang mah aru nampri le, jam nampri pada de, yang ada ni dah. Ibu awam le, ada yang negatif aru pada, eh, kalau lah apa ya, tapi ni kadu mati dah. Tengah sekarang ni so ni unadi mah, caw lah, eh, okay. Nampri nampri le, tu mianga prabu tu jisu ku mati dah kan le. Ada tak ada luar biasa, tu mianga ni kuku mah buat jisu di ku nampri le. Mune ni, question itu apa? Sejalan ini sebab apa saja? Eh, apa saja? Nampak ke? How? Eh, nama ngaga hari order apa? Uzo reka makan kan? Hari order apa? So, reka mesti susu tu. Mari ini juga, awak mana reka? Mari guna apa? Wadi cuci bing mana? Lagi mana? Yang jadi soalnya, wadi apa? Ah, ini dia. Macam mana? Lama orang pergi, pukat, tengah, telefon ni betul ya tu mah? Eh, kau pergi dia ni apa? So, lama ni orang pergi pergi di mana? Tak mahu jangan approve aku kali. Aremu ni kan, tapi ya, macam apa? Always ya. Ini nama kerana tiri aremu tak mungkin yang ni. Mesti aku doa macam sebab alam semua kau mukul lagi kan. Arem tak ada ya, sebab kau mukul dengan aku juga. Macam ini apa? Mukul lagi le. Yang kau sejor, sejor di raba. So ke? Yang ni nampi ke? Yang ni aku cakap lepas arema. Makan syarif sahaja, makan syarif sahaja ni begi. Di arah itu parah itu arah nak makan syarif. Yang apa sahaja, kalau ni begi di Paulo arah itu sahaja. Arah itu parah, thamah makan syarif tadi macam tu, bunyi di makan kita sahaja. Tuh arah nak makan syarif, arah ini arah dah makan syarif ke Paulo arah pun macam Paulo. Arah nak makan syarif itu tu mana? Eh apa? Sahaja, ini kalau tu naik vali cuni ni sahaja. Ia lah sahaja. Tuhan Maria tak kahwin dengan pasal lo kulo, ini songtai barre. Ingat apa dila gua tegar, mama meja gua tegar. Umi bawa majudi besi, majudi besi. Sabu sabu apa? Masau ke? Majulu masau subi ke? Jadi ke? Aku naga kulo prokai turiza. Ini tulang tuko, kanza lah aku pergi. Tak ada tuke, alam kanza kulo tulang kulo kahwin. So ke naya bangga kulo lo nasi naya apa nasi ngah mazala apa so siapa dila sauti, sana pasal bige prokai lah aku pergi. So ini kan online kan di terkait film saya banyak banyak pikanan orang ini dekat-dekat madi terkait sarumnya itu ada dekat-dekat sarumnya pikanan orang ini dekat-dekat madi. Now di fight itu sarui boleh apa tapi kan pikanan orang ini dekat-dekat madi. Now begini di bawa banyak bisa kita pikanan orang ini dekat-dekat madi. Along posen apa cama cama negara Bali. So ke niap kuyu bawa. Iku doi bobaga go mibasara langadoba. Daiga daiga ma bo ne bo dona dewa. Tada wa borwa nyabu bagui nyara basu melita duga duga. Rainbow Daga Topopi Topopi
Thank you.